ဘိုင်မြူးနစ်ကမင်းညားကလိုက်ပ်ဇစ်ကို3ဂိုးကိုမရှိနဲ့ရှုံးပြီးတော့ DFN Super Cup ကိုကျွန်တော်ဒီလက်လွတ်လိုက်ရတယ်ပေါ့ဗျာလက်လွတ်လိုက်ရအပြီးမှာဟိုအားလုံးကတော့တည်မလား Harry Kane အနေနဲ့เนาะဖလားကတော့ရမှာမဟုတ်ဘူးเนาะဟိုသူရောက်มาပဲဘိုင်မြူးနစ်ကရလျာရှိတဲ့ဖလားတွေကိုရတော့မှာမဟုတ်ဘူးဘာညာနဲ့ပြောနေကြတယ်လို့ Kane အနေနဲ့ရွေးချယ်မှုမှားသွားပြီဆိုတာတွေရောသူတပင်းတော့ English Press တွေကအင်္ဂလန်မှာပဲဆက်ပြီးတော့နေဖို့အတွက်ရွေးချယ်ခဲ့တဲ့အတင်းပြောင်းချင်းအင်္ဂလာကကလပ်တင်တစ်ခုခုပဲပြောင်းတင်နေဆိုတာမျိုးဒီတောက်လျှောက်ရေးလာတာကြီးကျွန်တော်တွေ့ရတယ်။ဆက်သမားတွေရောက်တာ3ရက်မပြည့်သေးဘူးနော်။ကိန်းဘိုင်ယန်ကိုရောက်တာ3ရက်မပြည့်သေးသလိုပွဲကစားချိန်ကလည်းကျွန်တော်ဘလောက်မှရှိခဲ့သေးတာမဟုတ်ဘူး။လေးချိန်ကလည်းဘာမှဆင်းခဲ့ရသေးတာမဟုတ်ဘူး။ဒါပေမဲ့ Harry Kane ကိုကျွန်တော်တို့နေရဲ့နော်ဒီဂျာမနီကိုပြောင်းလို့ဆိုပြီးတော့ press တွေကလုံးဝနော်ရေးကုန်ကြပြီ။ဒါတော့နော် prestige ဆိုတာကတော့ရေးမှာပဲပေါ့ဗျာသို့တော်လည်းပဲလက်ရှိအင်္ဂလန်ကကျွန်တော်တို့အနေနဲ့အင်္ဂလန်ကဗျာတကယ်ပြောလူမျိုးကြီးဝါရာဆွဲတဲ့လူတွေကျွန်တော်ပြောလို့ရတယ်သူတို့ရဲ့နော်အကောင်းဆုံးဆိုတဲ့ကစားမကိုသူတို့ကဘဲမမရောက်စေချင်ကြအောင်ဆိုပါတော့အင်္ဂလန်မှာပဲဆက်နေတည်တယ်မလားနော်အင်္ဂလန်ကကလပ်တီးတစ်ခုခုကိုပြောင်းသင့်နေမဟုတ်ရင်တော့မှစမားမှာပဲဆက်နေတည်နေဆိုပြီးတော့ကျွန်တော်ပြောလာကြတယ်ရှိတယ်တခါကြီးရရင်ကျွန်တော်တို့ကကစားမပဲတွေးပြရမယ့်အရာတွေရှိရဗျာတည်တယ်မလားအိုနိုင်ငံတိုင်းကတော့ဗျာထပါတော့သူတို့စီကသူတို့နိုင်ငံရဲ့အကောင်းဆုံးကစားမတယောက်ကိုအဲ့ဒီမှာပဲဆက်ပြီးတော့ရှိနေစီချင်ကြတာသဘာဝကြပါတယ်ဒါပေမဲ့လည်းလို့ဒီကစားမပြောင်းပြီးတော့လောက်အချိန်ကြီးတိုးနေမှာလေလို့ဖြစ်နေတာမျိုးကိုလုံးဝဘာလို့ဆုံးပြည့်ချက်မှားသွားပြီဆိုတာမျိုးတွေရေးနေကြတာတွေကတိတ်တော့သဘာဝမကြဘူးဗျာတိလာတိတ်တော့သဘာဝမကြဘူးဆိုတော့ဟိုဟယ်ရီကိန်းဘက်ကကျွန်တော်ကြည့်လို့ရှိရင်ဒါမှန်ကန်တဲ့ဆုံးပြည့်ချက်ပဲမင်းစပါနဲ့ဘိုင်ယန်မြူးနစ်ဘယ်သူကဖလားပူရနိုင်ကြများတယ်ချင်းချင်းလေးရဒီစပါဆိုတာမင်းဘိုင်ယန်ချီပြားမှမရှိတာဟုတ်တယ်မလားဘိုင်ယန်ဆိုတာပူကြီးတော့ပူပြီးတော့ကြီးမားတဲ့အသင်းပဲဘိုင်ယန်ဆိုတာပူပြီးတော့အောင်မြင်နိုင်ခြင်းရှိတဲ့အသင်းဘိုင်ယန်ဆိုတာပူပြီးတော့ကျွန်တော်တို့နေဖလားရဖို့အတွက်တည်ကြတဲ့အသင်းဘိုင်ယန်ဆိုတာပူပြီးတော့ချန်ပီယံလိမှာစပါတဲ့နီးကပ်မှုပူပြီးတော့ရှိတဲ့အသင်းဆိုတော့ဘာလို့မပြောင်းသင့်ရမှာလဲဘိုင်ယန်မှာကျွန်တော်တို့စပါတဲ့တာတဲ့ကစားမတွေရိုက်တက်လို့မကုန်ဘူးနေရာတိုင်းမှာ quality ကစားမတွေကြီးပဲဟုတ်တယ်မလားဖြည်းဖြည်းချင်းနဲ့လက်ရှိမှာဗျာတောမက်တူချေကတိုင်ပတ်နေသေးလို့လားဘိုင်ယန်ကအဆင်မပြေတာတော့ကိန်းကဘိုင်ယန်မှာအဆင်မပြေတဲ့အကြောင်းမရှိလို့ဖလားမရကြတဲ့အကြောင်းမရှိဘူး။အခုလိုတဲ့မှာနော်ဟာဟေးနော်ဟယ်ရီကိန်းကတော့ဟေးသွားပြီနော်ဆူပလားနေနဲ့ပတ်သက်လို့ဘာမှမျှော်လင့်ချက်ရှိတော့မှာမဟုတ်ဘူး။ဘာလို့လဲဆိုတော့ဒီကစားမကသွားတဲ့တင်းတိုင်းမှာဖလားကရတာမဟုတ်ဘူးနော်။နိုင်ငံလည်းရွေးစဉ်တင်းမလည်းဖလားမရစပါမလည်းမရနော်။ဘိုင်ယန်မလည်းလက်ရှိလွဲပြန်ပြီဆိုတဲ့အခါကျတော့ကြိမ်စာမြန်တည်နေသလားဘာညာပေါ့ဗျာ။ဒါလက်ရှိမှာကိန်းအတွက်တော့ဗျာဒါပရီးမီးယားလိမှာဆက်နေတော့ကောင်းတာပေါ့။မသိဘူးလား။ဒါပေမဲ့လို့စပါမှာတော့မဟုတ်ဘူး။အဲ့ဒါဖလားပူရနိုင်ကြီးများတဲ့ကလပ်တင်းတစ်ခုခုမှာဆက်နေနေတာကောင်းတဲ့တစ်ချက်ပဲဒါပေမဲ့လို့ဒန်နီယယ်လီဗီကရောင်းမယ်ထင်တာရောင်းမှမရောင်းတာဒန်နီယယ်လီဗီကပရီးမီးယားလိကလပ်တင်းနေဆိုမရောင်းကျင်တာဘိုင်ယန်တောင်မှ3လီကာလောက်ကန်လန်းလေးရတယ်ဟုတ်တယ်မလားဘိုင်ယန်တောင်မှဒီကစားမကိုရဖို့အတွက်3လီကာလောက်ကျွန်တော်ကန်လန်းလေးရတယ်3လီကာလောက်ကန်လန်းပြီးတဲ့အခါကျမှနောက်ဆုံးမှာယူရိုတန်း100 plus တန်း20ဆိုတဲ့ပုံစံမျိုးနဲ့သူတို့ရသွားတာဆိုတော့ဒန်နီယယ်လီဗီကပြောထားပြီးသားပရီးမီးယားလိပြိုင်ပွဲနေဆိုရောင်းမှာမဟုတ်ဘူးပရီးမီးယားလိပြိုင်ပွဲနေဆိုသူတို့ရောင်းဖို့စိတ်မဝင်စားဘူးเนาะဆိုတော့အကယ်လို့ရောင်းရင်တောင်မှလေလေနဲ့တော့ရမှာမဟုတ်ဘူးဆိုပြီးတော့ပြောထားတယ်ဆိုတော့ဘိုင်ယန်မြူးနစ်တင်ရဲ့အသင်းလိုအသင်းဘိုင်ယန်လိုအသင်းမျိုးကတော့မှတန်120တုံးခဲ့ရရင်တန်150လောက်ဒီချန်နယ်တင်းတွေကတုံးရမှာဒါပြီးဟယ်ရီကိန်းရဲ့နော်လောက်ခလာစာတွေကလည်းပဲလာကြအောင်မှာဆိုတဲ့ခါကျတော့ပရီးမီးယားလိဂ်ကလည်းတင်းတွေကခေါ်နိုင်စွမ်းမရှိပါဘူးခေါ်နိုင်စွမ်းမရှိဘူးဘာကြောင့်လဲဆိုတော့ချန်နယ်နေရာတွေလည်းအားပြေဖို့ရှိနေသေးတယ်ဖြစ်တဲ့အတွက်ပရီးမီးယားလိဂ်ကလည်းတင်းတွေနေနဲ့အဲ့လောက်ထိတုံးဆွဲနိုင်စွမ်းမရှိဘူးကိန်းကဘိုင်ယန်ကိုပြောင်းသွားတယ်ပရီးမီးယားလိဂ်ကလည်းတင်းတစ်ခုကိုပြောင်းတာလောက်လာစာရချင်မှရမှာထိုက်တန်နေလာစာတော့ရကောင်းရလိမ့်မယ်ဒါပေမဲ့ထပါတော့ကျွန်တော်တို့ကတရင်ထွက်တယ်ဗျာ United တို့ပေါင်းနေတရင်ထွက်တယ်ဆိုရင်သာပေါင်း၄သိန်းခွဲတွေပါတယ်လာတာလေ၅သိန်းခွဲတွေလာတာလေလောက်ခလာစားကဘယ်လိုတက်နိုင်မလဲဟုတ်တယ်မလားဒါကြောင့်ဘောနောကျွန်တော်တို့ကိန်းအနေနဲ့ဖလားမရစီရတော့အကြောင်းမရှိဘူးเนาะ Major Trophy တွေမရစီရတော့အကြောင်းမရှိဘူးဟော Champions League မှာဆိုလို့ကျွန်တော်မျောလင်းချက်ကပို့ပြီးတော့ရှိရဗျာညလော့တီမှာ Harry Kane နဲ့ပတ်သက်လို့ဒီလူမျိုးကြီးဆွဲဝါဒတွေဆွဲပြီးတော့ကျွန်တော်ဆွတ်ဆက်ပြီးတော့လက်ရှိချိန်မှာเนาะဟိုပြောနေကြတာမျိုးတွေကတိတ်တော့အတိတ်ပဲရှိတယ်လို့ကျွန်တော်တို့မထင်ဘူးသိရမလားသူတို့ကတော့ပြောကြတယ်ပေါ့ဗျာဆက်ပြီးတော့နေသေးတယ်မစ္စပါမှာဆက်နေဘာလို့မှလဲအနားယူလာမှာပိုကောင်းအောင်ပဲစပါမှာဆက်နေဘာလို့မှတော့အောင်ပြောတာမစ္စပါမှာလက်ရှိမှာဘာဖလားရနေလို့ထင်တယ်ဘာမှရနေကြတဲ့အကြောင်းမရှိဘူးဟုတ်တယ်မလားပရီးမီးယားလိမှာလည်းပဲမီရီယိုလိဆိုတော့ကနျူကာဆယ်တောင်မနေကန်တော့မယ့်အချိန်ဗျာဟုတ်တယ်မလားဘယ်လိုပြီးတော့အောင်မြင်နိုင်ချေရှိမလဲဆိုတော့ကစားမားရဲ့ဘက်ကကျွန်တော်တွေးရမှာပေါ့ကစားမားရဲ့ဘက်ကိုကျွန်တော်ကြည့်မယ်ဆိုရင်အသက်30ရှိလာပြီဗျာအလုံးဆုံး9နှစ်ကစားနိုင်9နှစ်ပေါ့ဒီ9နှစ်တော်အတွင်းမှာဟိုအောင်မြင်မှုတက်တဲ့နေမြယူသွားကြမှာဟယ်ရီကိန်းလိုကစားမမျိုးကိုဗျာမေဂျာထရိုဖီတွေနဲ့တွဲမမြင်ရဘူးဆိုလို့ချင်းကျွန်တော်ဘယ်လိုလုပ်ပြီးတော့အဆင်ပြေမလဲဟာကိန်းကအောင်မြင်မှုတွေကိုလုံးဝထိုက်တဲ့နေကစားမှာပဲဒီသင်းမှာလည်းသူဟိုအနည်း20လောက်ရှိပြီလေဒီသင်းမှာသူဖြတ်တန်းခဲ့တာဟုတ်တယ်မလားတကယ်ကေတင်ပြီးနေကြတာတွေကိုကျွန်တော်ကြည့်ရင်လည်း9နှစ်ကနေပြီးတော့နော်9နှစ်ကြာမှရှိတယ်ဗျာဒီကစားမလုံးပြထားတာတွေကဟုတ်တယ်မလားပြောချင်တာတကယ်ကောင်းတဲ့နော်တကယ်စူးပွားတဲ့အချိန်ကာလတွေရောတကယ်ကောင်းမှတွေဆိုတဲ့ပိုချက်တီနိုရဲ့လက်အောက်ဒီမှာရောဒီကစားမကအကုန်လုံးပြထားတာပဲ
နော်ပရီးမီယာလိမှာလည်းဟိုစပါးတင်းရဲ့တမိုင်းတစ်ချောက်ဗျာဒီကစားမတော့ကောင်းတဲ့ကစားမဘာမှရှိခဲ့တာမဟုတ်ဘူးအဲ့ဗျာနော်စပါးကလပ်ရဲ့နော်စပါးရဲ့ the greatest player လို့ကျွန်တော်တို့ပြောလို့ရတယ်ဆိုတော့ဒီလူကစားမဗျာ I think ကထွက်တယ်ဆိုတာမျိုးကကျွန်တော်အနေနဲ့ညောင်းနေပြစ်ချလာတော့ဒီပြောစရာမလိုပါဘူးဟုတ်တယ်မလားဒါကြောင့်ကျွန်တော်တော့ English Press ဒီအနေနဲ့ကြည့်ရတာ Bayern Munich နော်ဒါမှမဟုတ် Germany ကိုပြောင်းသွားတာတော်တော်ကိုစိတ်နာနေပုံပဲသူတို့ကအင်္ဂလန်မှာပဲဆက်ပြီးတော့ရှေ့ဆီကျင်ကြတာလေဗျာဒါကြောင့်လည်းပဲကြာဟိုတချို့ဒီဘယ်လိုပြောလဲဆိုတော့ report တွေထားပါတော့ကျွန်တော်အပြောင်းအရွှေ့သတင်းတွေပါဒီတင်တဲ့ report တွေပါလေ press တွေကတော့မှကိုတင်းကတော့စိတ်ဝင်စားနေပြီလေဟိနော် Premier League ကလပ်တွေဒီတင်းကတော့ခေါ်လို့မရဟိနော်အာ Bayern Munich နဲ့အပြိုင်ကန်လန်တော့မနေဟိဆိုပြီးတော့ကျွန်တော်တို့ဒါအမှန်တကယ်ဆေးထိုးကြတာဒီကျွန်တော်ရှိတယ်ဘာလို့လဲဆိုတော့အမှန်တကယ်ခေါ်စီခြင်းလို့ပဲနော်အင်္ဂလန်မှာပဲဆက်နေစီခြင်းလို့ပဲ Daniel Levy ကမရောက်မှနော်လောကလာဇာကဈေးကြီးမှဘယ်လိုပြီးတော့ဒီကစားမဖြစ်သူကို Premier League မှာဆက်ပြီးတော့မြင်ရလိမ့်မယ်နော်အဲကြောင့် Harry Kane ကတော့နော်ဖလားတွေကတော့တေချာပေါက်ရမှာပါနော်ဆိုတော့အင်္ဂလန်မှာဆက်နေတာတဲ့ဆိုလို့ရှိရင်တော့ Bayern ကိုပြောင်းတာကသူ့အတွက်ဖလားရနေခြင်းအများကြီးရှိတယ်လို့ကျွန်တော်နော်ဒီကျွန်တော်ထင်တယ်အဲ့တော့ဒီမှာသူတို့ပြောသလိုမျိုးချိန်စာအသိနေပြီလားနော်အာဟယ်ရီကိန်းကအေးနော်ဘယ်လိုပြောလို့ဘယ်လိုပြောလို့ဆိုတော့ဟယ်ရီကိန်းကနော်ဘာပြောလို့ပြောလို့နော်အဆုံးပြချက်မှားသွားပြီလားဘိုင်ယန်လူအသင်းမျိုးကိုပြောင်းတာစပါးကနေဘိုင်ယန်ကိုပြောင်းတာအဆုံးပြချက်မှားစရာအကြောင်းကိုမရှိဘူးဟုတ်တယ်မလားနော်မျက်စိဇုံမိတ်ပြောင်းလို့အကြောင်းနော်အကြောင်းပြချက်မှားစရာမှားစရာအကြောင်းမရှိဘူးပြောနေတာကနော်ဆောင်းတော့ကြည့်အောင်ကိန်းကတော့တော်တော်ဒီမှာနော်တာဂတ်ထားပြီးတော့ရေးခံနေရတယ်ပေါ့ဗျာနော်သူအနေနဲ့ဒုတိယပိုင်းမှာဝင်လာတယ်နှစ်ခုသုံးခုတော့ရှုပ်ပြီးမှဝင်နော်နှစ်ခုလောက်ရှုပ်ပြီးမှဝင်လာတယ်ဘာဆာဗစ်မန်လည်းမရှိဘူးနော်အတင်းလိုက်ဘိုင်ယန်အတင်းလိုက်ကိုကကျွန်တော်တို့ဒီနေ့ဒီရောင်ပြီးဘဝဖြစ်နေတာမင်းညာကပွဲမှာရောင်ပြီးဘဝဖြစ်နေတာတိုက်စစ်ကနော်ကစားမားတွေကလည်းသုံးလို့မရတောင်မှန်ကစားမားတွေကကန်ညာဆုတ်ကန်ဒိုင်မိုးဒီနေ့ဒီဘောလုံးပိုင်ဆိုင်မှုပူရတာကလည်းဘာမှမလုပ်နိုင်ဘူးတံပြန်ဒီလည်းမထိန်နိုင်နော်ဆိုတော့ပင်နေဒီလည်းပေးရလူမျိုးဒီနေ့ဗျာဒုတိယပြန်မှာဝင်လာတဲ့ဂိမ်းကိုနည်းနည်းလေးတပွဲတလေနဲ့မှနေပါစေအောင်ဟုတ်တယ်မလားနော်လောစိတ်မှာတော့နော်အားလုံးကထောင်းကုန်ကြပြီဆရာသမားတွေဘာတွေဆက်ဖြစ်မလဲတော့မသိဘူးနော်ဂိမ်းကတော့ဖလားမရတဲ့အကြောင်းမရှိပါဘူးစပါးအနေထွက်လာလို့